မြန်မာနိုင်ငံရဲ့မြို့တော်ဖြစ်တဲ့နေပြည်တော်ဟာနိုင်ငံမှာတတိယလူဦးရေအများဆုံးနေထိုင်တဲ့မြို့တော်ဖြစ်ပါတယ်။နေပြည်တော်မှာဩဘာသာတန်တိစီတော်တတတတဟဖရာမဟာတကြရန်တီဖရာစတဲ့တကိုကြီးဖရာပထိုးစီများအပါအဝင်လက်ပတ်ဆရာနေရာများလည်းစုံလင်စွာတည်ရှိလိုနေပါတယ်။အခုခါမှာတော့နောက်ထပ်သွားရောက်လက်ပတ်ဆရာနေရာအဖြစ်လူသိများလာတာကတော့နေပြည်တော်ပကံပဲဖြစ်ပါတယ်။အဲ့ဒီနေရာလေးကတော့နေပြည်တော်ပုပ္ပသီရီမြို့နယ်ညောင်မေကြီးစုကျေးရွာမှာတည်ရှိပြီးရှင်ဟောင်းသမိုင်းဝယ်ဇေဒီဖျားအစုပေါင်း60ကျော်တည်ရှိနေတာလည်းဖြစ်ပါတယ်။ရှင်ဟောင်းဇေဒီများရဲ့လက်ရများအရဇေဒီတီထားပုံများဟာပကံခေလက်ရများနဲ့ဆင်တူနေပေမဲ့လည်းဇေဒီပထိုးများမှာရေးထိုးထားတဲ့မှတ်တမ်းများအရလွန်ခဲ့တဲ့18ရာစုကတည်ထားခဲ့တာဖြစ်တယ်လို့မှတ်သားရပါတယ်။ရှခင်ကတော့ဒီနေရာလေးဟာချုံတွေပိတ်ပေါင်းများနဲ့သွာလာရခက်ခဲတဲ့နေရာဖြစ်ခဲ့ပြီးပြီးခဲ့တဲ့2013ခုနှစ်မှာတော့နေပြည်တော်ပကံရှိဇေဒီပထိုးများကိုပကံမပြည်သူ့ကပညာရှင်များကိုခေါ်ယူပြီးရှေးမှုလက်ရမပြတ်ပြန်လည်ပြင်ဆင်ထားရှိခဲ့တာဖြစ်ပါတယ်။အရင်နှောင်းကတော့ဖုံဖုံတို့ဒီဖျားငုတ်တွေကိုပြုတ်ပြင်ထားတာကတော့6နှစ်9နှစ်ခန့်ရှိသွားပြီလို့အေးဒုတိယပကံဆိုတာကတော့အများကခေါ်တွင်မှုဖြစ်သွားတဲ့သဘောပါပဲလို့เนาะဒီဖျားကိုပြုတ်ပြင်စင်ခါတုန်းကပကံကပွက်ရံကိုခေါ်ပြီးတော့မှပြင်ပေးထားတာပါလို့လူပေါင်းအစိတ်30လောက်နဲ့အရင်တော့ဖျားငုတ်တူတွေကြီးပဲဖြီးကိုမရှိတော့ဘူးအခုချိန်မှာတော့ထန်းတော်များရဲ့အလဲမှာဇေဒီပထိုးများကအကောင်းပဂရီတိုင်းတင့်တယ်စွာတည်ရှိနေပြီးတာယာလှပတဲ့သဘာဝရှုမြင်ခွင့်များကြောင့်အလှတက်ပုံလာရောက်ရိုက်ကူးသူများဖျားဘူးလာပြည်သူများနဲ့စီကားလိုနေပါတယ်။ဒီနေရာလေးကဘာဒီနေရာလေးရောက်လို့ကျင်တကယ်ဟိုပကံဖျားအစ်စ်ကိုရောက်သွားလို့စိတ်ခံလာရပါတော့။အဲကြောင့်ဒီလိုလေးလို့လာပြီးတက်ပုံလာရဖြစ်တာပါ။ဟုတ်โอเคป่ะโหมิงลาบวนดิโลมิงลานี่มาแล้วอำแมตแกเลยဖြစ်ရှင်น่ะบ่เนาะဒီနေရာလက်အရင်လက်နာမည်ကြီးနေရာဆိုတော့လည်းလေဟိုလက်စိတ်ကလည်းအမြင်အမှတ်တရလေးဖြစ်သွားလို့ဓာတ်ပုံရိုက်ရှင်น่ะလည်းပါတယ်အစတွေကလည်းရရရှိပြီးသားငါဆောင်လက်နေတက်လို့ရှင်ဒီမှာလာပြီးတော့มาရိုက်မယ်ပေါ့အမှတ်တရအဲ့လိုမျိုးလေးဟိုပကံဘဲလို့ကျမတို့တည်ထားတဲ့ဟာနဲ့တက်တန်းတူတူဒီမှာကျမတို့ပေါ့เนาะနီးရဲနဲ့မမြင်မိတဲ့ကျမတို့ဗုဒ္ဓဘာသာလူမျိုးတွေအတွက်ထွန်းမြတ်ထားတဲ့ဘုရားစီတီပထိုးတွေရှိတယ်ဆိုတာသိရတော့ဂုံလဲယူမိပါတယ်ဝမ်းလဲဝမ်းမြောက်မိပါတယ်ဒီလိုလာဖူးရတဲ့အတွက်ပေါ့ပြီးတော့ဒီနေ့ကလေးတွေကိုလာပြီးတော့ပြရတဲ့အတွက်ပေါ့เนาะဒီလိုဘုရားရှိတယ်ဒီလိုတက်တန်းရင့်နေတဲ့ဘုရားပေါ့เนาะရှေဟောင်းဘုရားရှိတယ်ဆိုတာပြရတဲ့အတွက်ကျမအရင်မဲ့ဝမ်းသာပါတယ်ရှင်ဒါကနာမည်ကြီးနေရနေပြီးတော့ပကံကနာမည်ကြီးနေရလေအဲ့တော့ဟိုပကံဖျားထီအောင်တရားမသွားနိုင်တဲ့အတွက်ဒီနေရာလေးမှာပါပကံရောက်သူလိုလေးရင်ထဲမှာခံစားရတာပေါ့ပုံစံလေးတွေကလည်းပကံပုံလူလေးတွေများတယ်လေဒါကြောင့်မိသားစုအားလုံးကဒီနေရာကိုသွားကျင်နေဆိုတော့တကူတွေရောက်လာတာပါနေပြီးတော့ပကံရဲ့ဖျားဝင်းအတွက်မှာဘုံကြီးကြောင်တစ်ကြောင်တည်ရှိပြီးအဲ့ဒီဘုံကြီးကြောင်အတွက်မှာတော့နှစ်ပေါင်း100ကျော်တက်တန်းရှိပြီးဖြစ်တဲ့ကိနီကိနီယာလေးရုပ်ပါရွှေတလုံးရောင်ဆောင်ကြီးဦးနဲ့ကြီးလင်မန်လိမ့်မင်းပါရှိတဲ့ကြီးမားတဲ့တက်တာကြီးများပါဝင်ရှင်ဟောင်းပေပရပိုက်များစွာကိုလည်းတပါးသေးလည်လာနိုင်မှာဖြစ်ပါတယ်ရှေးရခင်ကယခုနေပြည်တော်ပကံလို့တင်စားခေါ်ဝေါ်ခဲ့တဲ့တိရှိရာနေရာလေးကိုစံစစ်သားမင်းကိုတိုင်လာရောက်ဖူးမြော်ဘူးတယ်လို့လည်းပါဇက်ရာဇဝင်များရကြားသိရပါတယ်ရှင်ဟောင်းဇေဒီပထိုးများကိုဖူးမြော်ရင်းရှင်ဟောင်းပိသူကလက်ရာများကိုလည်လာနိုင်မှုအတွက်နေပြည်တော်နဲ့အလံမွေးစွာတည်ရှိနေတဲ့နေပြည်တော်ပကံကိုအလဲတစ်ခေါက်လာရောက်ဖို့ဖိတ်ခေါ်လိုက်ပါတယ်ရှင်။